ပနမအဆင့် Violet Trap ပြစ်ခတ်ရေးဆေးရေးသဘောတူလက်မှတ်ရေးတို့ပေါ်မြောက်ပိုင်းမဟာမိတ်အဖွဲ့နဲ့အစိုးရကြားကဆွေးနွေးပွဲတွေကဒီနေ့အချိန်ထိမကျင်းပနိုင်သေးပါဘူး။အဲ့လိုပဲအပြစ်ရဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းသားတော်လှန်ရေးလက်နက်ကင်တွေနဲ့အစိုးရတပ်မတော်ကြားကဆွေးနွေးပွဲတွေကလည်းရပ်တန့်နေသလို NCA ထိုးပရက်နောက်ပိုင်းမှာအကောင့်ထဲပေါ်ရမယ့်လုပ်ငန်းစဉ်တွေကလည်းဘာတစ်ခုမှထိရောက်စွာအကောင့်ထဲမပေါ်နိုင်သေးပဲနဲ့တစ်ဆုတ်နေတယ်လို့တိုင်းသားခေါင်းဆောင်တွေကပြောကြပါတယ်။အစိုးရငင်းကြဲကိုစလေအဖွဲ့ရိနဲ့မြောက်ပိုင်းလက်နက်ကင်၄ဖွဲ့တို့ဧပြီလ30ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာတွေ့ဆုံပြီးကြတဲ့ကထပ်မံတွေ့ဆုံနိုင်ခြင်းမရှိသေးပါဘူးကျွန်တော်ခြုံမမပြောမယ်ဆိုလို့ရှိရင်တော့အဲဒီဥမာဘလတ်ထရထုတ်ဖို့ဆိုတာလည်းပဲအစိုးရရဲ့ဘဘူစာတွေနောက်တိုင်းသားတွေရဲ့ဘဘူစာတွေအဲမြန်ကြီးရမှာမြန်ကြီးရမှာခဏနဲ့တွေ့ရမှာအဲတွေ့တာများလေဒီအဲဆွေးနွေးဖို့ကတော့သူပူမအစီအမေလေးဖြစ်သွားမှာဒါပေမဲ့ခုလိုလိုဆယ်တော့အဲတွေ့ဆုံဖို့တောင်းမှအခက်ခဲတွေရှိတယ်ဆိုတော့အဲရှစ်တက်ပြီးမှဒီဆွေးနွေးရေးအောင်မြင်ဖို့ဆိုတာကတော့အဲအနောက်ဆက်တစ်ခုဖြစ်တယ်လို့ကျွန်တော်အဲ့လိုပဲသုံးသပ်မိပါတယ်တွေ့ဆုံမဲ့နေရာကတော့အရေးကြီးပါတယ်အရေးကြီးတဲ့ဆိုတာလုံခြုံမှုကအဓိကဖြစ်မှာပါအဲလုံချုံရဲပေါ့နော်အဲတွေ့ဆုံတဲ့နေရာမှာလုံချုံရဲဘက်ကနဲ့ကြည့်မိဆိုလို့ချင်းတော့အဲဘူမအရေးကြီးတယ်လို့ကျွန်တော်ပြောလို့ပါတာအစိုးရငင်းချင်းကိုစလေဖွဲ့ရိနဲ့ကချင်း KIA KIA တအံပလောင် PSLF TNLA ကိုကက် MNDAA နဲ့ရခိုင် ULAAA တို့ဟာဇူလိုင်လကုန်ပိုင်းမှာတွေ့ဆုံကြဖို့နှစ်ဖက်သဘောတူထားခဲ့ကြပေမဲ့တတ်မှတ်ချိန်ကိုကျော်လွန်သွားပြီးဒီနေ့အချိန်ထိပြေဆုံးရမယ့်နေရာညှိနှိုင်းလို့မရသေးဘူးလို့ဆိုကြပါတယ်။တိုင်းသားတွေဘက်ကတော့လုံခြုံရေးအရာအစိုးရအဆိုပြုတဲ့နေရာတွေမှာဆွေးနွေးပွဲတွေကိုမကျင်းပကျင်းကြပါဘူး။နယ်စပ်ဒေသနဲ့တရုတ်နိုင်ငံတဲကနေရာတစ်ခုခုမှာကျင်းပဖို့အဆိုပြုထားပေမဲ့အစိုးရဘက်ကလည်းပြည်တွင်းကနေရာတစ်ခုခုမှာကျင်းပဖို့အဆိုပြုခဲ့ပါတယ်။မူဆယ်မြို့မှာလုပ်ခဲ့တဲ့ဆွေးနွေးပွဲမှာတော့ Violet Trap ပနမအဆင့်အပြစ်ခတ်ရေးဆွေးနွေးလက်မှတ်ရေးထိုးဖို့အကြမ်းဖျင်းသဘောတူညီမှုရရှိခဲ့ပေမဲ့လက်တွေ့မှာတော့ပြည်ဆောင်ဆွေးနွေးမှုတွေထပ်ပြီးမလုပ်နိုင်သေးတဲ့အတွက်တိုးတက်မှုမရှိဘူးလို့လည်းဆိုကြပါတယ်။ဒီဒေတာတစ်စက်တည်းဖြစ်နေတယ်။အလုံးပူပေါင်းမှနေရတဲ့အနေထားဆိုတော့ကျွန်တော်တို့လည်းလေကျွန်တော်တို့အဲတပွင့်သေးပဲထူးပြီးမှဘာမှအကောင့်တွေပို့လို့လည်းအဆင်ပြေမှာမဟုတ်ဘူးဆိုတော့အဲကြံတဲ့အဖွဲ့တွေပေါ့နော်အဲအဲ့ဒါနဲ့လည်းအဆင်ပြေနိုင်တဲ့အနေအထားရှိလို့မှဒါလည်းကျွန်တော်တို့ကဒီလက်မထူးတဲ့အနေအထားတော့အဲ့မှာအဆင်ပြေနိုင်ပါလားကျွန်တော်တို့ဒီတိုင်းတန်းငင်တော်တွေတဲ့အဆင်ပြေတဲ့အနေအထားရောက်မှထူးမှာတပွင့်သေးတူမယ်ဆိုလို့ဆိုအဆင်မပြေဘူးလားမြောက်ပိုင်းအဖွဲ့တွေကတော့အားလုံးတပြိုင်တည်းလက်မရည်ထိုးဖို့ဆုံးဖြတ်ထားကြတာပါKOKI အနေနဲ့လဲလိုက်စားမှအတူရှိနေတဲ့ ULAAA တို့ပါဝင်လက်မှတ်ရေးထိုးရေးကအဓိကကျတယ်လို့ဆိုပါတယ်။တကယ်တော့အချင်းနေနေရာတွေတဲ့ဆိုင်တော့သဘောထားတွေကပို့ပြီးတော့ခက်ခဲတယ်နဲ့တူပါတယ်။အဓိကအခုညဝိုင်းမှာလေးဝင်းနဲ့ဒီတွေ့ဆုံရင်မှအဟံဟိုကျွန်တော်တို့အခက်ခဲအဓိကဖြစ်ရခိုင်စစ်မျက်နှာအဓိကပြဿနာပါပဲ။အဲ့တော့ရခိုင်ပြည်နယ်ထဲမှာ AA တပ်ဖွဲ့ရောက်နေတာကိုလက်မခံနိုင်ဘူးဆိုလို့ရှိရင်ဒီဆွေးနွေးပွဲကဖြစ်ရှင်းဖို့တော့ခက်ပါတယ်။တမရော်အနေနဲ့ထာဝရငင်းကြဲရရှိဖို့ကို UDP ငင်းကြဲလုပ်ငန်းစဉ်အစစ်စစ်ကိုထိရောက်စွာလှုပ်ဆောင်နိုင်ဖို့အတွက်အရှိမြောက်ပိုင်းတိုင်းမြောက်ပိုင်းတိုင်းရှေ့ပိုင်းတိုင်းအရှိလေပိုင်းတိုင်းနဲ့တရိကန်ဒေသတိုင်းစစ်ဌာနချုပ်နေမြေ၅ခုမှာတစ်ဖက်သက်အပြစ်ခတ်ရဲစဲရေးကြီးညာထားတာပါတစ်ဖက်သက်အပြစ်ခတ်ရဲစဲရေးကြီးညာထားတဲ့ကာလထဲမှာပဲအထူးသဖြင့်တော့အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်နေမြေထဲမှာတိုက်ပွဲတွေအများဆုံးဖြစ်ပွားနေတယ်လို့ဇူလိုင်လနောက်ဆုံးအပတ်မှာပြုလုပ်ခဲ့တဲ့တပ်မတော်သတင်းစာရှင်းလင်းပွဲမှာတပ်မတော်တာဝန်ရှိသူတွေကပြောဆိုခဲ့ပါတယ်ဒီတိုက်ပွဲတွေဟာအခုဩဂတ်စ်လအထိဆက်လက်ဖြစ်ပွားနေပါတယ်ဒီတိုက်ပွဲတွေအပြင်ရခိုင်တပ်တော် AA နဲ့ကြားကတိုက်ပွဲတွေကလည်းပိုပြီးတော့ဆိုးရွားလာနေတာပါမ
င်းချမ်းရေးဆွေးနွေးပွဲတွေအတွက်တစ်ဆုံမှုတွေကနေရာအခက်အခဲပြင်လက်ရှိတိုက်ပွဲတွေကလည်းတရမှုတစုံတရာရှိနေပါတယ်မြောက်ပိုင်းကအဖွဲ့တွေကြားမှာငင်းချင်းကိစ္စတစ်ဆို့နေတယ်လို့ Grainy KNBP နဲ့လည်းဒီနေ့ချိန်ထိအပြစ်ခတ်ရစေးကြီးကညှိနှိုင်းလို့မရသေးပါဘူးခက်ခဲတော့ဟိုအစိုးရဖက်ကတော့ကျွန်တော်တို့ NC ထိုးဖို့ပဲသူတို့ကတော့ဟိုပြောလို့လေးပြောတာပေါ့နော်ဟိုပြောဖို့လဲအဲ့ဒါပဲရှိတယ်တခြားပြီးစရာအကြောင်းရင်းတွေကလည်းဟိုကဟိုပြီးလာခဲ့တာတွေလည်းများပြီနော်ဒါပေမဲ့အခုကဟိုဒီ SC account ပေါ်မှုပိုင်းမှာအဲ့လေကျွန်တော်တို့မြန်တဲ့အတိုင်းပဲဟိုဟာအေးအချက်တည်းလေးရှိတယ်လူသားတွေကိုလည်းတော့ခင်ပီနေနဲ့ဟိုဖြေလျှော့ကုနိုင်ဖို့အတွက်ဆိုတပ်ပေါင်းစုတွေနဲ့လည်းကျွန်တော်တို့ပေါင်းရင်ပူပေါင်းဆောင်ရွက်ရရှိလေးနော်ဆိုတော့ content ပုံမှုကမရတတ်နေတာတခုပြီးတော့ဒီကျွန်တော်တို့မြေပြင်အခြေအနေပေါ့နော်မြေပြင်အခြေအနေလည်းအဲ့ဒါလည်းတကယ်ဘူးကကျွန်တော်တို့ဟိုနောက်ကိုပြန်ဆွဲပြန်ဆွဲဆုပ်ပဲအနေအထားမျိုးမှာရှိနေတယ်ဆိုတော့အဲခင်ပီအတွက်ကဒီလိုစင်ခုံမှုအကြီးကဒီစင်ခုံမှုတစ်ခုကြားရရနေဟိုကဒီ NCU လက်မှတ်ရေးထိုးနိုင်ဖို့တည်ညှိနှိုင်းနေရတော့ကျွန်တော်ထင်တာအဲ့ဒါအတိတ်အခက်အခဲပြော NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေဖြစ်တဲ့ကရင် KNU, Shan, RCSS2 နဲ့အစိုးရတက်မလို့ကြားမှာပြဿနာတချို့ရှိနေတယ်လို့ More NMSB ကလည်းပြီးနေအဆင့်ဆွေးနွေးပွဲတွေမှာဒီနေ့အချိန်ထိပါဝင်ဆွေးနွေးခွင့်မရသေးပါဘူး။လားဟု LDU တို့ပို့ PNL တို့ဟာလည်း NC စာချုပ်ပါအချက်လက်တွေကိုအကောင့်ထဲပေါ်ရမှာအခက်အခဲတွေရှိနေတယ်လို့တိုင်းသားခေါင်းဆောင်တွေကပြောပါတယ်။လက်ရှိငင်းချင်းလုပ်ငန်းစဉ်အခြေအနေဟာအကျက်တဲဖြစ်နေပြီးတော့နောက်ကိုပြန်ရွေးနိုင်တဲ့အခြေအနေမျိုးလို့သုံးသပ်မှုတွေလည်းရှိနေပါတယ်။2019ဒုတိယအကြိမ်ပင်လုံညီလာခံမှာအမျိုးသားတန်းတူရေးကိုပိုင်ပြဋ္ဌာန်းခွင့်နဲ့ဆိုင်တဲ့ပြည်နယ်ရေးဖွဲ့စည်းပုံရေးဆွဲရေးကိစ္စမှာခွဲမထွက်ပါဘူးဆိုတဲ့ကတိကဝတ်ပေးမှဆိုတဲ့ကိစ္စအပြင်ရှမ်းပြည်နယ်အတွင်းကအမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲလုပ်ခွင့်မရတဲ့ကိစ္စတွေဟာလည်းပြဿနာကြီးကြီးမားမားဖြစ်လာခဲ့ပါတယ်။တစ်ဆုပ်နေတဲ့ဆိုတဲ့ဟာကနော်ဒီတတိယကြိမ်27ပင်လုံးကတည်းကအဲ့ဒီမတိုင်ခင်ဟိုအဲ့ဒီမတိုင်ခင်လေးကတော့ကျွန်တော်တို့ကတော့ဒါအတိုင်းသားတွေရဲ့အခွင့်အရေးတွေပါတည်ရေးတွေဆွေးနွေးဖို့ပေါ့လား။ညာနော်အဲ့ဒါကြီးနိုင်တာလေကျွန်တော်လည်းပြင်ဆင်ထားတယ်ဗျ။အဲ့မဲ့တတရချင်းဟိုဒီ27ပင်လုံးကြတော့တတ်မတော်ဘက်ကကုစလေတရကျွန်တော်တို့တိုင်းသား EAO တွေပေါ့ဗျာနော်ခွဲမထွက်ပါဘူးလို့အဲ့ဒါကိုကတိပေးမှတိုင်းသားတွေအခွင့်အရေးကိုပြည့်လို့ပြည့်ပေးမယ်နောက်တိုင်းသားလူနည်းစုတွေရဲ့အခွင့်အရေးတွေပါပါဝင်တယ်သူကအဲ့လိုကတ်တက်လိုက်တော့ကျွန်တော်တို့ကတော့အဲ့ဒါဘာမှပြင်ဆင်ထားတဲ့ကိစ္စဘာမှမဆွေးနွေးလို့ရဘူးဗျာအမှန်ကတော့ကျွန်တော်မြင်တာလေကျွန်တော်တို့ဒီဖြည့်ရှင်းရမယ့်အဓိကပြဿနာကျွန်တော်နိုင်ငံရဲ့ဒီလက်နက်ကန်ပြပခတ်ကတိုင်းသားတွေရဲ့အခွင့်အရေးပါပဲဒါလူမျိုးအလိုက်ပေါ့နော်ဒါအခွင့်အရေးပဲအဲ့ဒါကိုကျွန်တော်တို့ပိတ်ပင်ထားရင်ကျွန်တော်တို့ကတော့ဘယ်လို့မှဒီနိုင်ငံရေးပြဿနာကိုဖြည့်ရှင်းလို့မရဘူးဗျာနော်လက်နက်ကန်ပြပခတ်တွေစတင်ခဲ့ရတဲ့အဓိကအကြောင်းရင်းကတော့တိုင်းသားတွေတောင်းဆိုနေတဲ့ကိုပိုင်ပြဋ္ဌာန်းခွင့်အမျိုးသားတန်းတူရေးကိုကျမကိုဖန်တီးနိုင်ရေးလို့ဆုံးရှုံးခဲ့တာကြောင့်ဖြစ်ပါတယ်ဒီပြဿနာတွေကိုမဖြေရှင်းနိုင်သေးရောငင်းချင်းကြီးကိုဘလို့မတိဆောက်နိုင်မှာမဟုတ်ဘူးလို့တိုင်းသားခေါင်းဆောင်တွေကတောက်လျှောက်ထောက်ပြလာခဲ့တာအခုဆိုရင်နှစ်ပေါင်း80ကျော်သွားပါပြီကျွန်တော်တို့ကတော့ပြည်တော်စုတက်မတော်ကိုအကောင့်ထဲပေါ်ခြင်းနဲ့ပြည်တော်စုဆန်းဆန်းပေါ့ဗျာနော်တိုင်းသားတွေဘက်ကလည်းအာမခံချက်ရှိတဲ့ပုံစံနောက်တစ်ဖက်ကလည်းနောက်ထပ်ဒီစစ်တပ်ကအာဏာသိမ်းတဲ့ပုံစံမျိုးမဖြစ်အောင်လည်းကျွန်တော်ကာကွယ်တဲ့ပုံစံမျိုးကိုကျွန်တော်တို့အကောင့်ထဲပေါ်ခြင်းနဲ့နောက်ဒီမိုကရေစီကြကြပေါ့ဗျာစစ်တပ်ဆိုတာအစိုးရရဲ့အောက်မှာရှိရမယ်ဒီဥပဇာပေါ့အယတဥဆောင်မှုအောက်မှာရှိအပြည့်ဝရှိရမယ်တမရရဲ့ဥဆောင်မှုအောက်မှာပြည့်ဝရှိရမယ်ဆိုတဲ့ဟာမျိုးပေါ့နော်ကျွန်တော်တို့ကအဲ့ဒါမျိုးကိုလိုချင်တယ်ဆိုပြီးတော့မှကျွန်တော်တို့ကဟိုပြောခဲ့ပြီးသားအဲ့ဒီကိစ္စကိုကျွန်တော်တို့အရင်ကအဲ့ဒီပထမပင်လုံးမှာကျွန်တော်တို့သွေးလေးတို့ကတပ်မတော်ကကိုစလဲတွေပါပြောလဲဆိုတော့လက်ရှိဗမာတပ်မတော်မှာတိုင်းသားလူမျိုးစုံပါဝင်နေတာဒါအပြည်တော်စုတပ်မတော်ပဲပြင်ဆင်ဖို့မလိုဘူးဆိုတဲ့အမြင်2018ခုနှစ်ကကျင်းပခဲ့တဲ့တတိယအကြိမ်ပင်လုံးညီလာခံမှာလည်းထိရောက်တဲ့သဘောတူညီချက်တွေကိုမရရှိခဲ့ကြပါဘူးအခုချိန်ထိလည်းနောက်ထပ်ပင်လုံးကိုထပ်ပြီးမကျင်းပနိုင်သေးပါဘူးနောက်အဲ့ဒီတတရပင်လုံးမှာအဲ့ဒီကိစ္စတစ်ဆုသွားတော့ကျွန်တော်သွားဆွေးနွေးတယ်ဒါကိုလက်တပ်ပဲကလက်မခံဘူးကြီးနော်အဲ့လိုပြင်ဆင်ဖို့ကိုကျွန်တော်တို့ကသဘောတော့နော်
ဒီဒီအာဝီပဲကျွန်တော်တို့ကတော့ဖြတ်သိမ်းရေးတတ်ဖြတ်သိမ်းရေးကြီးပဲမလောက်စီခြင်းဘူး SSR ကိုကျွန်တော်တို့အရင်ကြည့်ရမယ်တတ်မတော်ဘူးဘယ်လိုပြင်ဆင်မယ်ဖွဲ့စည်းမယ်နောက်ပို့တဲ့ဟာတော့ဖြတ်တော်ဗျာနော်ဒါကတော့အေးဒါကိုကျွန်တော်တို့အဲ့လိုတင်ပြတော့လဲကြည့်လို့မရသေးဘူးဗျာဟိုဟိုတဘောတော့တတ်မတော်ဘက်ကအစိုးရတတ်မတော်ဘက်ကခေါင်းဆောင်တွေကကျွန်တော်တို့ဒီတိုင်းသားတော်လှန်ရေးတပ်တွေကိုဖြတ်သိမ်းဖို့ကြီးပဲတစ်ဖက်ကဇောင်းပီးပြီးတော့မှပြောနေတယ်တပ်ကိုဘယ်လိုပြင်ဆင်ဖွဲ့စည်းမလဲเนาะဒါတွေကိုမဆွေးနွေးဘူးနောက်အဲ့လိုပုံစံမျိုးဆိုကျွန်တော်တို့တိုင်းသားတွေဘက်ကလည်းအမခံချက်မရှိတဲ့အနေအထားမျိုးကိုကျွန်တော်တို့ကလည်းအကောင်လက်ဟိုလက်မခံနိုင်ဘူးညာเนาะအဲ့အဲ့ဒါကြောင့်ဒါကလည်းရှိလို့မရတဲ့အနေအထားပေါ့ဗျာဒါတွေလည်းတစ္ဆုမှုတရပဲအဲ့အဲ့ဒီနှစ်ရက်ကဟိုကနေ့အကြီးမားဆုံးတစ္ဆုမှုဒီနှစ်ကူမကြော်လွန်နိုင်ရင်ကျွန်တော်တို့ကတော့အရှိတူလို့မရဘူးကြည့်ရအောင်ဖြစ်နေတယ်။နနကိုင်ပဋိပက္ခတွေမလျှော့ချနိုင်ပဲငင်းချင်ကြီးကိစ္စရက်မှာတစ်ဆုနေတဲ့အဓိကအကြောင်းရင်းစိန်ခေါ်မှုက၅ချက်လောက်ရှိရဲ့လို့ဆိုရမှာပါ။ပထမတစ်ချက်ကတော့ခွဲမထွက်ရေးကိစ္စဒုတိယတစ်ချက်ကတော့တခုတည်းသောတက်မတော်ကိစ္စနဲ့ပတ်သက်ပြီးအစိုးရတက်မတော်နဲ့တယန်တာ EAO တွေကြားမှာအတိတ်ပဲဖွင့်ဆိုချက်ကွဲလွဲနေမှုနံပါတ်3အချက်ကတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိစ္စရပ်တို့ဖြစ်ကြပါတယ်။နံပါတ်4အချက်ကိုဆက်ပြီးပြောရမယ်ဆိုရင်တော့ NGA လက်မှတ်ရေးထိုးထားတဲ့ EAO တွေထဲက KNU, RCSS တို့နဲ့တက်မတော်ကြားကပဏိပက္ခတွေနဲ့ NCA စာချုပ်ပါအချက်လက်တွေအကောင့်ထဲမှာဖော်နိုင်တဲ့ကိစ္စနဲ့နောက်ဆုံးနံပါတ်5အချက်ကတော့မြောက်ပိုင်းကတိုင်းသားတော်လှန်ရေး EAO တွေငင်းချင်းရေးလုပ်ငန်းစဉ်ထဲမှာပါဝင်နိုင်ခြင်းမရှိတဲ့အခြေအနေတွေပဲဖြစ်ပါတယ်။အဲ့ဒီ၅ချက်ကိုမကျော်လွန်နိုင်ဘူးဆိုရင်တော့တက်မတော်ကပြောထားတဲ့2020မှာငင်းချမ်းရေးကိုပြည်သူလက်ထက်ကိုအပ်မယ်ဆိုတဲ့ကိစ္စဟာလုံးဝမဖြစ်နိုင်ဘူးလို့တန်းသားကောင်းဆောင်တွေနဲ့နိုင်ငံရေးလေးလာသုံးသပ်သူတွေကပြောပါတယ်။2020မှာတချို့အဖွဲ့တွေကငင်းချမ်းရေးဖြစ်စဉ်ထဲမှာပါဝင်လာနိုင်ပေမဲ့တချို့သောအဖွဲ့တွေနဲ့လက်နက်ကင်တိုက်ပွဲတွေပဋိပက္ခတွေပြန်ပြီးဖြစ်လာနိုင်တဲ့အနေအထားရှိနေတယ်လို့ဆိုကြပါတယ်။တန်းသားဖွဲ့ရင်းနဲ့ပတ်သက်လို့နိုင်ငံရေးတောင်းဆိုချက်တရားကတော့မြင့်တာတော့မြင့်တာပဲမှန်ပဲဒါလည်းကရင်လည်းရင်းတော့မြင့်ခဲ့တာပဲကော်တူလေးနိုင်ငံထူထောင်မှုတောင်းဆိုခဲ့တာပဲကချင်လည်းဝင်ပေါင်းသမရနိုင်ငံထူထောင်မှုတောင်းဆိုခဲ့တာပဲရှမ်းကလည်းရှမ်းသမရနိုင်ငံထူထောင်မှုတောင်းဆိုခဲ့တာပဲဒါပေမဲ့ဒီတောင်းဆိုချက်တွေအရေးကြီးတာကနိုင်ငံရေးဆွေးနွေးပွဲမှာကျွန်တော်တို့ဘယ်လိုညှိနှိုင်းမလဲဆိုတာပိုအရေးကြီးပါတယ်နိုင်ငံရေးဆွေးနွေးပွဲမှာအပြန်လာအဖြစ်ဒီနှစ်ဖက်ကြားမှာအပြန်လာလက်ခံနိုင်တဲ့အဖြေတခုရှာဖို့အခုကကျွန်တော်တို့နိုင်ငံရေးဆွေးနွေးပွဲတွေကြံ့ကြံ့နေတဲ့အကြောင်းရင်းကနှစ်ဖက်စလုံးကကိုယ့်ရဲ့အမြင့်ဆုံးတောင်းဆိုချက်တွေတင်ထားတယ်ကိုယ့်ရည်ရည်ချက်တွေကိုရှော့မပေးကြအောင်အဲ့တော့ညှိနှိုင်းတဲ့လူတွေကလည်းနှစ်ဖက်စလုံးလက်ခံနိုင်တဲ့အဖြေတစ်ခုကိုမရှာနိုင်ပေးနိုင်ဘူးအဲ့နှစ်ခုစလုံးလက်ခံနိုင်တဲ့အဖြေတစ်ခုကိုရှာမပေးနိုင်သေး၍ကျွန်တော်တို့ဒီညဉ့်ညဉ့်ကြီးကတော့ရဖို့နည်းနည်းခက်ပါလိမ့်မယ်တိုင်းရင်းသားတွေအခုလက်နက်ကင်နေတာကညဉ့်ညဉ့်ကြီးကိုမလုံချင်လို့မဟုတ်ဘူးကြာညဉ့်ညဉ့်ကြီးကိုဟိုပြောမဆိုတော့ပမာဏထက်တောင်ပို့လို့ချင်းတယ်။ဘာကြောင့်လဲ။သူတို့ပြည်သူတွေနော် IDB နေနဲ့ပေါ့လေ။သူတို့ကိုဒုက္ခဖြစ်နေတယ်။အခုကတချို့ကဟိုပြပမှာလူကြီးကြီးနေနဲ့ဖြစ်နေတယ်လို့ပြည်တွင်းမှာလည်း IDB တွေအများကြီးဖြစ်နေတယ်နော်။ဟိုအများကြီးဒုက္ခရောက်နေတယ်။အမှန်တော့ဒီပြည်ပစစ်ကိုပြည်လဲစီချင်တာကတော့နော်ငြင်းချမ်းစီချင်တာတော့တိုင်းသားတွေဘက်ကပူတော့မှဒီလူလာတယ်လို့ကျွန်တော်မြင်တယ်နော်ဒါမဲ့တာကိုအကောင့်ထဲပေါ်တဲ့နေရာမှာဟိုဥစားပေါ့လေဘူဂျုံဥစားတို့ချမှတ်ထားတဲ့ဟိုဂတိကူအတိုင်းပေါ့ကွနော်တကယ်ပြည်တော်စုကိုတော့ကျွန်တော်ဒီဆောက်မယ်ဒါမဲ့ဟိုသူ့ဒေတာကိုသူ့ပြည်နယ်ကိုသူ့ဟာနဲ့သူ့ဖန်တီးပိုင်ခြင်းရှိတဲ့ပြည်နယ်တွေနဲ့ပေါ့နော်ပေါင်းစုပြီးတော့မှဒီဆောက်မယ်ဆိုတဲ့ပုံစံမျိုးဘယ်လူမျိုးမှပျောက်ပယ်သွားခြင်းမရှိအောင်သူအဲဥစားပေါ့ပါတာစကားစပီးဒီမှုတမိုင်းမျိုးနှစ်တူထိမ့်သိမ့်ချင်းရှိတဲ့နော်ဝိုင်းပြီးတော့အစိုးရဘက်ကလည်းအားပေးပြီးတော့မှပြန်ထိမ့်သိမ့်ပေးတဲ့ပုံစံနဲ့ကျွန်တော်တို့ကတော့ဒါအခွင့်အရေးတွေကိုပေါ်ထုတ်ပေးလိုက်မယ်ဆိုရင်ဒါတော့စစ်မှန်တဲ့ဥစားဖွဲ့တဲ့ပြည်တော်စုတစ်ခုဖြစ်လာမယ်